ကျော်အားလုံးပဲလားအခုချိန်မှာဆိုရင်တော့ Granger and 7 price ကြီးပေါ့နော်အဲ့ဒါကို diamond 50နဲ့ဖြစ် diamond 399လုံးနဲ့ပဲဖြစ်ဝယ်ထားလို့ရတော့ရရှိပြီးပဲဖြစ်ပါတယ်ဒါပေမဲ့လည်းအချင်းလို့ဖို့ပြင်းတဲ့လူရတော့မရသေးဘူးပေါ့နော်အခုဆိုရင်တော့ Granger 7 price ကြီးကလူတော်တော်များများမှာရရှိပြီးပဲဖြစ်ပါတယ်ကြော်စကင်သေးစမ်းနေတာလည်းပဲဘာနေမှာ Granger 7ကိုတွေ့ရမှာပဲဖြစ်ပါတယ်ဒါပေမဲ့ဘလို့တိမှာပါစင်းထုတ်ပေးရဲဆိုတာဟီးရိုပတ်ပေးတာရပါတော့ဒါပေမဲ့ Granger ကြော့အဲ့စကင်သေးထွက်ကနေကြမှာဟီးရိုနှက်ပစ်လိုက်တာပဲဖြစ်ပါတယ်ကိုကြော့ဟီးရိုစကင်တက်ကိုစမ်းနေတာနဲ့ Granger လည်းမကင်တတ်တယ်မလားအဲ့လိုပဲရမတွေ့ရလို့များပါတယ်စကင်ကတော့တကယ်မိုက်ဆိုင်ပေါ့နော်ဒါပေမဲ့ကင်လည်းမကင်တဲ့တမိတ်ကလည်းမရှိအဲ့လိုပုံစံမျိုးဖြစ်နေရပဲဖြစ်ပါတယ်အဲ့လိုလူရဘယ်လိုဒုက္ခပဲလို့ဆိုကိုယ်တို့ဆူလို့ဆော့ရလို့ဒုက္ခပဲရဖြစ်ပါတယ်ဆော့ခြင်းပါတီပိုင်းဆော့ပေါ့နော်ကိုယ်ကင်တိုင်းဆိုပြီးတော့အရင်စီဇန်တွေမှာလဲဟိုခူးတော့ချော့ပေးတာရပါတော့ဒီစီဇန်မှာထပ်ပြီးခူးတော့ချော့ပေးတာခူးတော့တော်တော်နေပါတယ်ကျွန်တော်တို့ကဟို run နိုင်နေဆိုရင်မတာဝန်ရဲ့ hero တာမမဟုတ်ကိုယ်ကျွမ်းကျင်တဲ့ hero ကိုင်ပါလို့ပြောချင်ပါတယ်တော့ကျွန်တော်တင်တဲ့ဗီဒီယိုလေးသဘောကျရဆိုကိုယ့်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ရတဲ့ subscribe လုပ်ပေးပါလို့ပြောချင်တဲ့ဗီဒီယိုလေးကိုဆက်သတ်ပါတယ်